ားလုံးမဲမင်္ဂလာပါရှင်မချနာသတင်းချန်နယ်ရဲ့နေ့စဉ်ရေဒီယိုအစီအစဉ်အနေကြိုဆိုလိုက်ပါရစေဒီကနေ့ဇူလိုင်လ26ရက်နေ့မှာတော့မချနာသတင်းချန်နယ်ကနောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်သတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာသတင်းတွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရွှေညောင်ပင်ကြီးရွာကခမာယာ3နှစ်တည်းတရင်ဘက်ကိုစစ်ရဲတွေတိုးချိန်လာတယ်လို့သိရပါတယ်ထရေဆာတင်ဆက်ပေးမှာပါရှင်ဝိုင်းပေါ်မြို့ရွှေညောင်ပင်ကျေးရွာကစစ်ကောင်စီရဲ့ခမာရ3နှစ်တိုက်ရင်ဂိတ်မှာမနေ့ကစစ်ကား12စီးနဲ့လူရင်အားဖြစ်တင်ခဲ့တယ်လို့သိရပါတယ်စစ်ကား12စီးမှာလူအပြည့်တင်ဆောင်လာပြီးအဲ့ဒီဂိတ်စခန်းထဲဝင်သွားတယ်လို့မြင်မြင်တွေ့ရှိသူတို့ကမြစ်ချနာသတင်းစာတွေကိုအတည်ပြုပြောဆိုပါတယ်စစ်ကားတစ်စီးကိုလူအယောက်30လောက်တင်ဆောင်လာတာဖြစ်ပြီးမြင့်မြင့်တက်တဲ့ပြောပြချက်အရဆိုရင်စစ်ကားပေါ်ပါလာတဲ့စစ်ကောင်စီတပ်သားအင်အားဟာ300ထက်မနည်းရှိနိုင်ပါတယ်ဒါအပြင်မနေ့ကလည်းစစ်သားအင်အား100လောက်ဟာစစ်သားတို့ကိုတနက်နယ်လက်စီထမ်းပြီးတောထဲကနေအဲ့ဒီ3နှစ်တက်ရင်ဂိတ်ဘက်ကိုဝင်သွားတယ်လို့မျက်မြင်သိရှိသူတွေကဆိုပါတယ်။ဝိုင်းမော်မြို့နယ်ဝရှောင်ကျေးရွာအနီးနောင်စိုရောင်ကျေးရွာဘက်မှာလက်ရှိကချင်လူလက်ရဲတပ်မတော် GNA နဲ့စစ်ကောင်စီတပ်ဖွဲ့ပြည်သူ့စစ်တပ်ဖွဲ့တွေကဇူလိုင်လ10ရက်နေ့ကနေစပြီးလက်ရှိအချိန်အထိစစ်ရဲတင်းမာမှုတွေရှိနေဆဲဖြစ်ပြီးတော့ခမရ3နှစ်တက်ရင်ဟာမြစ်ချနာလိုက်စားလမ်းပေါ်မှာတည်ရှိတာလည်းဖြစ်ပါတယ်။တိုက်ပွဲတွေကြောင့်ဆေးစင်းဒေတာခန့်နေရကြောတမခံဘက်ကိုတင်ဆောင်နေရပါတယ် Grace ကဆက်လက်တင်ဆက်ပေးမှာပါဖကတ်မြို့နယ်ဆေးစင်းကျေးရွာကနေတမခံကျေးရွာကိုစစ်ပေးရှောင်လာတဲ့စစ်ရှောင်ပြီးသူနေရာလောက်ရှိနေပြီဖြစ်တယ်လို့ဒေတာခန့်တူစီကနေသိရပါတယ်လက်ရှိမှာတမခံကျေးရွာကချင်နစ်ချင်းဖျားချောင်းဝန်းအတွင်ခိုလုံလာသူ60ကျော်လောက်ရှိပြီဖြစ်ပြီးတမခံစာတင်ကျောင်းမှာလည်းတင်ဆောင်လာသူ100ကျော်လောက်ရှိနေပြီဖြစ်တယ်လို့အေဒီဒေတာခန့်တူကမြင်ကျင်းတဲ့တင်ကြန်နေကိုပြောပါတယ်လေဘောဆောင်တော့ညတောင်ချင်းနေတဲ့ဤပြုစစ်နေတဲ့တရားချင်လာနေခရနာတကူရင်ခွန်ပြောမှာစစ်သားတွေရှိနေတော့သူတို့ကရှောင်ကြရနေမှာညညဆွေလဲအင်းတွေထဲဝင်ပြီးလိုက်စစ်တာတဲ့တင်းဆောင်လာသူတွေအတွက်လိုအပ်တဲ့အစားအသောက်တွေနဲ့ဆေးဝါးတွေကိုရွာရဲ့ရမိရဖတွေကနေတာဝန်ယူဖြည့်ရှင်ပေးနေပြီးအခြားအဖွဲ့အစည်းတွေစီကနေလည်းကူညီထောက်ပံ့ပေးစီလိုတယ်လို့ဒေသခံကဆိုပါတယ်အခြားကရပါတဲ့အမြတ်မရဘဲနတ်စလောင်းနေကလည်းရမိရဖနေလားစာရေးတောက်ရီကရွာရမီရဖရီကနေတထဲတွေကိုကုညီတောင်းပြီးမှကြည့်နေရဟုတ်တယ်။နေစရာကတော့ဖျားเจ้าမနေတဲ့သူတွေကအရင်နဲ့အိမ်သာခက်ခဲတာ။တခြားတော့အရင်ခက်ခဲတာမျိုးမရှိသေးဘူး။တာမခန်ချေရွာတွင်တိန်းဆောင်လာသူအများပိုင်းမှာအသက်အရွယ်ကြီးသူတွေနဲ့ကလေးတွေအများဆုံးဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိချိန်မှာတော့ဆေးစင်းချေရွာတွင်နှစ်ဖက်သက်ကြားတိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့စစ်ရေးအရဆိုရင်ရတဲ့အခြေအနေဖြစ်တာကြောင့်ဒေသခံပြည်သူတွေမှာဆက်လက်တိန်းဆောင်နေကြတာပဲဖြစ်ပါဗျ။ပချံပေါ်မြို့နယ်မှာကြွန့်ကျင်စရာတွေနဲ့ဆေးဝါးအလုံးလောင်းမရှိရကြောင်းအခြားဆေးရုံဆေးခန်းတွေမှာတော့ရောက်ကူတာနေရပါတယ်ဒီသတင်းကိုတော့နာမျိုးမျက်နှာပေးဖို့ထားပါတယ်ကချင်ပြည်နယ်ပူတောက်ခရိုင်မချောင်းပေါ်မြို့နယ်ဘက်မှာကျွမ်းကျင်ဆရာဝန်တွေနဲ့ဆေးဝါးအလုံးအလောက်မရှိတာတွေကြောင့်ဆေးရုံသွားရမယ့်အခြေအနေထိဖြားနာလာခဲ့ရင်ဒေသဆေးရုံကိုမသွားဘဲအခြားဆေးရုံနဲ့ဆေးခန်းတွေကိုသာသွားရောက်ကူတာနေရတယ်လို့သိရပါတယ်လူလို့စေရရောင်နန်းစီလချောင်းအိလမ်ကိုခေရရခေလုံးကလေးစုံငါချောင်းအန်ဒီနန်းလူလို့စေအခုအချိန်နေမှာစေကူတာတာကတော့အရန်ခက်တယ်လို့ပြောလို့ရတယ်ကျွန်တော်တို့မချောင်းပေါ်မျိုးကစေယုံကြီးမှာဆိုရင်ကျွမ်းကျင်တဲ့ဆရာဝန်တွေမရှိဘူးသွားကူရင်လည်းဆရာဝန်အစ်စ်နဲ့ပဲကူရတာမျိုးတွေဖြစ်နေတော့ပူတော်မျိုးကစေယုံကိုသွားပြီးကူတာရတာမျိုးတွေရှိနေတယ်ဒေတာခံတွေအနေနဲ့ပူတာအိုမြို့ဆေးရုံကြီးမချောင်းပေါ်မြို့နေကစစ်တပ်ဆေးရုံတွေမှာဆေးသွားရောက်ကူတာခံယူနေရတဲ့အပြင် MAM Medical Action မြန်မာ NGO အဖွဲ့မှအခမဲ့ဆေးကူတာခံယူမှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်အမေခန်းစုံမှန်နေကောင်တဲ့အခမဲ့ရငါကစတန်ကောမရိုင်းငိုင်းမီအစုပ်ပင်လိုက်ကြီးထုတ်ချလာငါချင်တယ်ကောနေတင်းအောင် MAM မှာတော့အခမဲ့ဟုတ်တယ်ဥပမာအနေနဲ့ဆိုရင်တယောက်ကအစုပ်ယောဂဖြစ်တဲ့ဆေးထုတ်စားရမယ်ဆိုရင်သူတို့ကကိုယ့်ရဲ့သွားလာစိတ်ဆေးကူတာစိတ်သွားလာတဲ့စီစရက်ကအစာထည့်ပေးတယ်ဒါပေမဲ့ကြိုတင်ပြင်ဆင်ရမယ် MAM တွေနဲ့ကအဲ့လိုလုပ်တယ်အဲ့ဒီ MAM အဖွဲ့ကတော့မချမ်းပေါ်မြို့နယ်မှာအုပ်စုခွဲပြီးဒေသခံတွေကိုစေဝါကုသတာတွေစေဝါတွေကိုအတိကချားပေးကကုသပေးနေတဲ့အဖွဲ့ဖြစ်တယ်လို့လည်းသိရပါဗျ။တည်တံချမှတ်ပြီးကွန်မြတ်ခဲ့တဲ့ဦးချင်းမီဦးစီရသောဦးအောင်သူရစောနဲ့ကိုလာမျိုးအောင်တို့လေးဦးကိုဂုံပြူတဲ့အနေနဲ့မြစ်ချနာမြို့အန်တော်ရှင်ဘုံကြီးကျောင်းနာကဗိုလ်ချုပ်ပန်းချံရှင်မှာ KSCM တပိတ်ကော်မတီကနေတရားသူတာနိုင်ဂျေဟေးဆိုတဲ့စာတောင်းကိုချိတ်ဆက်ခဲ့ကြပါတယ်။အပြည့်စုံကိုလို့ဆန်ငါတင်ဆက်ပေးမှာပါရှင်။ဦးချင်းမီဦးစီရသောဦးအောင်သူရစောနဲ့ကိုလာမျိုးအောင်တို့လေးဦးကိုဂုံပြူတဲ့အနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားတဲ့မြစ်ချနာမြို့အန်တော်ရှင်ဘုံကြီးကျောင်းနာကဗိုလ်ချုပ်ပန်းချံရှိမှ KSCM တပိတ်ကော်မတီကနေတရားတဲ့ဒူတာနိုင်ဂျေဟစ်ဆိုတဲ့အစာတန်းကိုချိတ်ဆွဲခဲ့ကြပါတယ်။တေရန်ကြခံခဲ့ရတဲ့သူရဲကောင်းတွေကိုဂုံပြူတဲ့အနေနဲ့ပြုလုပ်ခဲ့တာဖြစ်တယ်လို့
စစ်ကောင်စီကိုဆက်လက်တော်လှန်ကြဖို့မြစ်နာမျိုးကပြည်သူတွေကိုတတိပေးလိုတဲ့ရည်ရွယ်ချက်နဲ့ပြုလုပ်ခဲ့တာဖြစ်တယ်လို့လည်းဒပိတ်ကော်မတီဝင်တဦးကမြစ်နာသတင်းချန်နယ်ကိုပြောပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့ KSM ကျွန်တော်တို့ဒပိတ်ကော်မတီနဲ့လည်းဆက်လက်ပြီးတော့မှကျွန်တော်တို့ဒီအာဏာရှင်ကိုကြေရနီလာနဲ့ကျွန်တော်တို့ညီပေါ်မှာလှုပ်ရှားနေစေဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေလည်းပဲအဆုံးစွန်ကြည့်ပါတော့စစ်တပ်နဲ့အပူပေါင်းပဲစစ်တပ်ထုတ်ကုန်နေအောင်ပြေပဲနဲ့ကျွန်တော်တို့ boycott တွေ social punishment တွေလုပ်ပြီးတော့မှPDF တွေထောက်ပံ့နေတယ်ဒီတော်ရင်အဖွဲ့စီထောက်ပံ့ပြီးနဲ့အဝင်ကြဖို့ဆိုရင်လည်းတွတ်ရှင်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လွတ်တော်ကိုယ်စားလှယ်ဟောင်းဖြစ်တဲ့ဦးဖြိုးစရာတော့88မျိုးဆက်ကျောင်းသားခေါင်းဆောင်တဦးဖြစ်တဲ့ကိုချင်းမီကိုလမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကိုတည်တံစီရင်ပြီးကြောင်းဇူလိုင်လ25ရက်နေ့ထုတ်စစ်ကောင်စီပိုင်တရင်စာတွေကနေဖော်ပြခဲ့တယ်လို့ဒီကနေ့ပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့တရင်စာရှင်းလင်းပွဲမှာလည်းဗိုလ်ချုပ်ဇော်မင်းထွန်းကအတည်ပြုပြောကြားခဲ့ပါတယ်တည်တံစီရင်လိုက်တဲ့အတွက်အာဏာသိမ်းစစ်တပ်ကိုအရင်ကထက်ပိုပြီး PR ပေးသွားမယ်လို့အမေရိကန်နိုင်ငံဂျာယီဝင်ကြီးအန်တိုနီဘလင်ကင်ကပြောဆိုထားပြီးတော့ကမ္ဘာနိုင်ငံတွေကလည်းပြစ်တင်ရှုတ်ချကြောင်ပြောဆိုထားပြီးတော်လိုင်းရင်အဖွဲ့အစည်းတွေကလည်းလက်တော့ပြန်သွားမယ်လို့အတီးတီးထုတ်ပြန်ထားကြပါတယ်မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ